အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ဆရာဝင်းမြင့်ရဲ့ရီးစားစာဆိုတဲ့ကဗျာလေးရွှေ့ပြခြင်းပါတယ်ကျွန်တော်ရဲ့မက်ခင်တစ်ပင်အချင်းဆိုတာပွဲလန်းတစ်ပင်ဖြစ်ရင်ကျွန်တော်နဲ့မက်ခင်တစ်ပင်ဇက်မှာဘသူကလကလေးတောတောင်ရှုံမြောင်ပိတ်ကားရှိကျွန်တော်အော်ခေါ်နေတာအနှစ်30မက်ခင်တစ်ပင်ဇလန်းအရာငိုခြင်းလဲငိုရမယ်ပျော်ခြင်းလဲပျော်ရမယ်ကျွန်တော်တရောမထိုးတတ်ဘူးရောမမျိုးကြီးမီးလောင်ရင်လဲကြည့်မနေနိုင်ဘူးကျွန်တော်ဟာတာမန်လူဖြစ်ပြီးကျွန်တော်ဟာချစ်တတ်လူမခင်တစ်ပင်ကျွန်တော်တို့နှစ်ယောက်ကြားဘာကြောင့်ဘာသာပြန်ခေါ်ထားသလဲကျွန်တော်ကချစ်ချင်းမြတ်တာကိုအမိအခိုကင်းခြင်းနဲ့ခမရကရင်ခုန်တန်ကိုဈေးကြီးကြီးရခြင်းနဲ့မုတ်ဆိုးတစ်ပိုင်းမိမရိုင်းနေပါလေခစ်မရှိတော့အင်ဂျင်ပင်ကလည်းရှာရခက်တယ်ကျွန်တော်ရဲ့မက်ခင်တစ်ပင်မက်ခင်တစ်ပင်ပွင့်ပြမှာလားကျွန်တော်ခုတ်ပြရမှာလားဒါမှမဟုတ်ဖျားမှာလှူမလားကျွန်တော်နဲ့ခမရကြားမှာပန်းတစ်ပွင့်ချားနေတယ်ဝင်းမြင့်